ကျွန်တော်တို့ knowledge corridor channel ကနေပြန်လဲကြိုဆိုလိုက်ပါတယ်။ကမ္ဘာပေါ်မှာအမေရိကန်လို့ဆိုလိုက်ရင်အရာအားလုံးကိုဦးဆောင်နေသူတွေဖြစ်လူတိုင်းကမြင်တတ်ကြပါတယ်။ဒါနဲ့အင်ဟာငွေကြေးအင်ဟာနိုင်ငံရေးအခြေပြုမှုစလာတွေကအမေရိကန်ကိုအားသာစေတာပဲဖြစ်ပါတယ်။အပြင်အမေရိကန်အစိုးရလုံဆောင်မယ်ခဏရက်တွေကိုစီးပွားရေးလုပ်ငန်းရှင်တော်တော်များများကနောက်ခွဲကနေလုံဆောင်ပေးနေရတာလဲအစိတ်ပိုင်းတစ်ခ
ထားမှုကိုစနိုးဒန်ကဖွင့်ချလိုက်တဲ့ဖြစ်စဉ်ဟာအမေရိကန်ခေါင်းဆောင်တွေကိုတုံ့လောက်သွားစေတာပဲဖြစ်ပါတယ်။ဘယ်လိုပဲဆိုဆိုအမေရိကန်ခေါင်းဆောင်ကဒီနေ့ခေတ်ကဘာကြီးမှာအရေးကြီးဆုံးပုဂ္ဂိုလ်ဖြစ်တာကြောင့်သူ့အတွက်ထူးရှဲဆိုတဲ့လုံခြုံရေးတွေကားတွေဟန့်ရင်တွေကိုဖန်တီးထုတ်လုပ်ဖိထားရတာဖြစ်ပါတယ်။အမေရိကန်သမ္မတဟာခီးဝဲခီးစဉ်တွေနဲ့အလမကန်ခီးစဉ်တွေအတွက်ချက်လီရင်နေရဟန်ရင်တို့ကိုအသုံးပြုကြပါလေ။အဲဒီမှာ Air Force 1နဲ့ Marine 1ဆိုတာဟာလည်းပါမဖြစ်စီးတော်ရင်တွေဖြစ်ပါတယ်။ဒီနေ့အစီအစဉ်လေးမှာတော့ American သမ္မတပဲရှိတဲ့ Marine 1လို့ခေါ်တဲ့ရဟန်ရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အစီအစဉ်လေးမစခင်မှာကျွန်တော်တို့ Channel ကို Subscribe လုပ်ပေးထားပါအောင်နော်။ကျွန်တော်တို့ Channel မှာ Facebook Page နှစ်ခုရှိနေပြီးသင်နှစ်သက်ရာ Page ကို Like and Support လုပ်ပေးထားနိုင်ပါတယ်။ဒါအပြင်ဗီဒီယိုအသစ်တင်တိုင်းသိရအောင်လို့လည်းခေါင်းလုံးပုံလေးကိုနှိပ်ပေးထားပါအောင်เนาะဗီဒီယိုတွေကိုမြန်မာစံတော်ချိန်ညနေ 9:00 မှာတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြအောင်ဗျာ။ Marine War ဆိုတာဟာရဟန်းရင်တစည်းတဲ့ကိုတိတက်ခရဲနာမည်မဟုတ်ပဲခေတ်ဆက်ကအမေရိကန်သမ္မတတွေအသုံးပြုတဲ့ရဟန်းရင်တွေကိုခေါ်ဆိုတာဖြစ်ပါတယ်။အဓိကအသုံးပြုတဲ့ရဟန်းရင်တွေကတော့ Sikorsky Sky VH-3D Sea King VH-60N မျိုးစားရဟန်းတွေပဲဖြစ်ကြပါတယ်။ပဲရဟယင်မျိုးစားပဲဖြစ်ဖြစ်အမေရိကန်သမ္မတတည်သားစီးနှင်းလိုက်တာနဲ့မရင်းဝါခေါင်းဆောင်အောက်ကိုရောက်ရှိသွားမှာဖြစ်ပြီးရှင်ရဲ့အပေါ်ပိုင်းကိုစေးဖြူအောင်ခြေထားမှာဖြစ်ပါတယ်မရင်းဝါရဟယင်တွေကိုတော့1958ခုနှစ်အမေရိကန်သမ္မတ Dwight D. Eisenhower လက်ထက်ကအင်ပီရိုနဲ့ Pennsylvania မှာရှိတဲ့သူ့ရဲ့နေရာဒီဆိုင်ရင်ကိုအသွာအလာပြုလုပ်နိုင်ဖို့ရည်ရွယ်ဖန်တီးခဲ့တာဖြစ်ပြီးနောက်ပိုင်းမှာတော့အမေရိကန်သမ္မတတွေရဲ့စီးတော်ရင် Air Force 1တွေနဲ့သွားရောက်ဆရာမလို့တဲ့ပြည်တွင်းခီးစဉ်တွေအတွက်ရည်ရွယ်ထုတ်လုပ်ခဲ့တာဖြစ်ပါတယ်။ Brain One တွေကိုပြည်ပင်ကနေဖြစ်စေဝင်ကနေဖြစ်စေအလွယ်တကူဝင်ရောက်လှုပ်ချံဖို့ဆိုတာဟာမလွယ်ကူလာပါဘူး။ဒုံးကြီးကာကွယ်စနစ်တွေအလိုလျောက်တုံ့ပြန်တဲ့စနစ်တွေထည့်သွင်းတိစောက်ထားပြီးလျှို့ဝှက်လုံခြုံရေးစနစ်တော်တော်များများပါဝင်နေပါတယ်။ရှင်တွင်းမှာလည်းစစ်တွေးနီးစနစ်ပေါင်းစုံကိုအသုံးပြုပြီးဘယ်လိုအချိန်မျိုးမှမဆိုအင်ပီရိုနဲ့ပင်ကုန်စစ်ထားတာချုပ်တို့ကိုသမ္မတနဲ့အဆက်အသွယ်ပြတ်မသွားအောင်စီမံထားပါတယ်။ဒီမျက်နှာတွင်ပြင်မျိုးစုံကမ္ဘာနေရာမျိုးစုံကိုမရင်းဝမ်းတွေဟာအောင်မြင်စွာဆက်သက်နိုင်မှာဖြစ်ပြီးဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်မရင်းဝမ်းရင်ရဲ့အမှုထမ်းတွေဟာတမရာကြီးကိုကာကွယ်ကြမှာဖြစ်ပါတယ်။ခမေကျော် Air Force 1လိုပဲမရင်းဝမ်းရဟတ်ယာဉ်တွေကလည်းပုံစံတူတွေရှိနေတာဖြစ်ပါတယ်။အခြားသောရဟတ်တွေနဲ့မတူတာကတော့ American တမရာကမရင်းဝမ်းအတွင်းမှာပုံမှန်လေတံနဲ့စကားပြောနိုင်အောင်အတန်ထင်းကြီးတဲ့စနစ်တွေကိုထည့်သွင်းတိစောက်ထားပါတယ်။ရင်းရဲ့အတွင်းပိုင်းဖွဲ့စည်းပုံက Player Studio ပေးချဲ့ဝင်ပြီးခီးသည်14ယောက်ထိလိုက်ပါနိုင်ပါတယ်။မရင်းဝမ်းရဟယင်တွေဟာတနားရီကိုမိုင်150တဲကျော်လွန်မောင်းနေနိုင်အောင်ပြုလုပ်ပေးထားပါတယ်ဒီရဟယင်တွေဟာသမရရဲ့ပြည်တွင်းခီးစဉ်တွေကိုသာမကပဲလိုအပ်လာရင်နိုင်ငံခြားခီးစဉ်တွေကိုပါသွားရောက်နိုင်ပါတယ်မရင်းဝမ်းတွေရဲ့အမြင့်က16ပေဆက်လက်မှာရှိပြီးအရှိကတော့82ပေနဲ့ရှစ်လက်မှာဒီအတိုက်တာရှိတာကြောင့်ရဟယင်တွေထဲမှာရွယ်စားကြီးမားရလို့ဆိုရပါမယ်လေရင်ရဲ့ကိုယ်တွေဟာပြင်ပတက်ရောက်ကြည့်တူကတော့မက 23mm ချီတန်ကိုတော့ကြက်ကြက်ခနိုင်တယ်လို့သိရပြီးစီတန်ကြီးမှာဆိုရင်လည်းတိသာအကာကိုစနစ်တွေထားရှိပါတယ်မရင်းဝအနေနဲ့အကြောင်းတစုံတရာကြောင့်မြေပြင်ကိုထိုးချသွားမယ်ဆိုရင်တော့အလိုလျောက်အချိန်ရှော့ချမှုစနစ်ထည့်သွင်းထားပြီးလေရင်ပေါ်ပလာသူတွေထိခိုက်မှုနည်းနည်းတည်းများနေအောင်တိစောက်ထားတာလည်းဖြစ်ပါတယ် 9/11 အကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်ပြီးဆုံးချိန်မှာတော့ American leader အနေနဲ့မရင်းဝရဟယင်တွေရဲ့စွမ်းဆောင်ရည်ကိုမြင့်တင်ဖို့စူးစမ်းလာကြပြီးရင်းရဲ့အရွယ်စားပိုင်းကိုပါကြီးမားအောင်တိစောက်ဖို့အားထုတ်လာခဲ့ကြတာပဲဖြစ်ပါတယ်။သူတို့ရဲ့စီမံကိန်းကိုတော့ VX's Group အမည်ပေးထားပြီး VH-71 မျိုးစားရဟင်တွေကိုထုတ်လုပ်ဖို့ကြံရည်ခဲ့တာပါ။ဒါပေမဲ့အဲ့ဒီစီမံကိန်းဟာ American Dollar 6.1 Billion လောက်ကုန်ကျပွဲရှိနေတာကြောင့်ပုံမှန်မှုများစွာခံခဲ့ရပြီး2009ခုနှစ်မှာတော့စီမံကိန်းကိုအပြီးတိုင်ဖျက်သိမ်းခဲ့ရပါတယ်။အမှန်တကယ်လည်းမရင်းဝမ်းအသစ်ဖြစ်လာမဲ့ VH-71 တွေရဲ့ကုန်ကျစရာ Air Force 1 Boeing VC-25 တွေရဲ့ထုတ်လုပ်မှုကုန်ကျစရာအချက်ကိုများနေခဲ့တာဖြစ်ပါတယ်။ဒါပေမဲ့ American စစ်ပတ်ဆိုင်ရာအနာပိုင်တွေကတော့ Marine 1တွေရဲ့ဆွမ်းဆောင်ရည်ကိုငွေကြေးများစွာအကုန်ကျခံမြင့်တင်ဖို့တက်ရောက်လာတဲ့သမ္မတအတိုင်းကိုတင်ပြလေရှိကြပါတယ်။ကိုကူနစ်ကလာတီတော့ Marine 1တွေဖြစ် VH-3DS 7000နဲ့ VH-60N 6000တို့ကတာဝန်ယူပြီး
American Tamara ရဲ့တွားရေးလာရေးလမ်းကြောင်းကိုတာဝန်ယူခဲ့ပါတယ်။အဒီနှစ်ဇူလိုင်မှာပဲမရိန်ဝါရဟင်းရဲ့လေယာဉ်ဝန်ထမ်းအားလုံးကိုအမျိုးသမီးတွေကတာဝန်ယူခဲ့ကြပါတယ်။ Major Jennifer Grievous ဆိုရင် American Tamara စီးနင်းတဲ့ရဟင်းကိုမောင်းနှင်တဲ့ပထမဆုံးသောအမျိုးသမီးပိုင်လော့အဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။2014မေလမှာတော့ American Soya ဟာမရိန်ဝါလေယာဉ်မော်ဒယ်အသစ်20စင်းတိစောက်ဖို့နာမည်ကြီးလေယာဉ်တိစောက်ရေးကုမ္ပဏီ Sikor Sky Aircraft နဲ့သဘောတူညီခဲ့တယ်လို့ဆိုပါတယ်။အဲ့ဒီစီမံကိန်းဟာ2023ခုနှစ်မှာစတင်ဖို့ရှိနေပြီးအမေရိကန်လေတပ်ကမရိန်ဝါအဖြစ်လက်ရှိအသုံးပြုနေတဲ့ Sea King နဲ့ White Hawks တွေနေရာကိုအစားထိုးမှာဖြစ်တယ်လို့သိရပါတယ်။ကဲပိတ်သက်ကြီးရဲ့ပြင်ပချက်ကရောဘယ်လိုလဲဗျ။အကယ်၍မရိန်ဝါတွေဘယ်လိုလှုပ်လှုပ်ကြသလဲဘယ်လိုကာကွယ်ကြသလဲသိကြရင်တော့ London Has Fallen ဆိုတဲ့ဇာတ်ကားလေးကိုကြည့်ကြည့်လိုက်ပါနော်။အခုဗီဒီယိုလေးဟာပိတ်သက်တွေအတွက်ဘုဒ္ဓတာရရှိစေခဲ့ရင်ကျွန်တော်တို့ channel လေးကို subscribe လုပ်ပေးဖို့မမေ့ပါနဲ့နော်ပရိသတ်တွေရဲ့ subscribe လေးဟာကျွန်တော်တို့ကိုခွန်အားဖြစ်စေပြီးပုံမကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်နိုင်မဲ့ခွန်အားဖြစ်တာကြောင့်ပါအားလုံးပျော်ရွှင်ကြပါစေ